ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အားဖြင့်သူတို့ကအဆင်ခြင်ခွန်အားပေးရန်အတွက်ရှင်လုကာခရစ်ဝင်ခန်းကြီး16အပိုင်ငယ်30အနေငယ်သောအမှု၌တစ္ဆာရှိသောသူသည်ကြီးသောအမှု၌လည်းတစ္ဆာရှိလိမ့်မည်အနေငယ်သောအမှု၌တစ္ဆာမရှိသောသူသည်ကြီးသောအမှု၌လည်းတစ္ဆာမရှိကျွန်တော်ဒီနှုတ်ကပတ်တော်ကဘာကိုဖော်ပြလဲဆိုရင်အနေငယ်သောအမှုမှာတစ္ဆာရှိတဲ့သူဟာကြည်တဲ့မှုမှလည်းသစ္စာရှိလိမ့်မယ်အနေငယ်တော့မှုမှသစ္စာမရှိဘူးဆိုရင်ကြည်တဲ့မှုလုံးရင်လည်းသစ္စာမရှိဘူးလို့ဖော်ပြပါတယ်ဘုရားသခင်ကကြီးမားတဲ့ကိစ္စတွေကိုလုပ်တဲ့အခါခါတိုင်းမှာအသေးမွဲလေးတွေနဲ့အနေငယ်တော့အရာလေးတွေနဲ့ပဲလှုပ်ဆောင်နေဆိုတာကိုကျောတမန်ကျမ်းစာမှာတွေ့ရပါတယ်ဒါကြောင့်ဘုရားသခင်ကအနေငယ်တော့အမှုမှကျွန်တော်တို့ကိုသစ္စာရှိစေခြင်းနဲ့ဖျားရှင်ဖြစ်ပါတယ်သင်ကအသေးမွဲလေးတွေမှာအနေငယ်သောအမှုလေးတွေမှာဘာမှမဖြစ်စလောက်ဘူးလို့ထင်ရတဲ့ကိစ္စလေးတွေမှာသစ္စာရှိမယ်ဆိုရင်ဘုရားသခင်ကသင်ကိုကြီးမားတဲ့ကိစ္စတွေအနှင်းမှာဖြစ်ပါတယ်။ရှမသက်ခိုင်း25မှာသခင်ကသူ့ရဲ့ငယ်သား3ယောက်ကိုတယောက်ကိုတော့အခွက်50တယောက်ကိုတော့အခွက်20တယောက်ကိုတော့အခွက်30အနှင်းပါတယ်။သခင်ကအခြားနေရာကိုသွားပြီးတော့ပြန်လာတဲ့အခါမှာအခွက်50သမားကကုံသွယ်မှုပြုတဲ့အခါမှာနောက်ထပ်အခွက်50အမျက်ရပါတယ်။အခွက်20သမားကလည်းနောက်ထပ်အခွက်20အမျက်ရပါတယ်။အခွက်30သမားကတော့ဘာမှမလုပ်ဘဲနဲ့မြေကြီးထဲမှာသွားပြီးတော့ဟွက်ထားလိုက်တယ်။သခင်ကပြန်လာတဲ့အခါမှာအခွက်50ရတဲ့သူရောအခွက်20ရတဲ့သူရောချီးမွမ်းပါတယ်။အမှုငယ်၌သင်ဟာတစ္ဆာဆောင်နေ။များစွာသောအမှုအခွင့်ကိုမင်းနိုင်ကအပ်ပေးမယ်လို့သခင်ကပြောပါတယ်။ဒီနောက်ကဘတော်ကိုကြည်ချင်းအဖြစ်သင်ကအမှုငယ်မှာတစ္ဆာရှိမယ်ဆိုရင်ဖခင်သခင်ကများစွာသောအမှုတွေကြီးမားတဲ့ကိစ္စတွေမှာသင်ကိုအသုံးပြုပြီးတော့ဘုရားသခင်ချီးမြှောက်ခြင်းကိုသင်ကခံရမယ်ဆိုတာကိုဒီနှုတ်ကပတ်တော်ကဖော်ပြပါတယ်။ဒါကြောင့်သင်ကအနှဲငယ်သောအမှုကိစ္စအသေးလေးတွေမှာသစ္စာရှိစွာနဲ့အကောင်းဆုံးလုပ်ဆောင်မယ်ဆိုရင်ဘုရားသခင်သင်ကိုအချိန်တန်တဲ့အခါမှာချီးမြှောက်မှာဖြစ်ပါတယ်။အခွက်30သမားကဘာမှမလုပ်ဘဲနဲ့မြေကြီးထဲမှာသွားဟွက်ထားတယ်။သူ့သခင်ပြန်လာတဲ့အခါမှာအခွက်30ကိုတော့ပေးပါတယ်။ဒါပေမဲ့သခင်ကမင်းကစိုးညစ်ပြင်းကြီးတယ်ငယ်သားပဲ။ဘာမှမလုပ်ဆောင်ဘူးဆိုတော့တွေ့ရပါတယ်။ဒါကြောင့်မို့အသင်မှာရတဲ့အစွမ်းစားကသူများနဲ့မတူပါဘူး။သူများတဲ့နေခြင်းနေမယ်၊မြားခြင်းများမယ်၊ကိစ္စမရှိပါဘူး။ဒါပေမဲ့သင်ကသင်မှာရတဲ့အမှုကိစ္စလေးကိုသစ္စာရှိစွာလုပ်မယ်ဆိုရင်တော့သင်ကကြီးမားတဲ့အရာတွေကိုလှုပ်ဆောင်ဖို့ဖခင်ကအခွင့်ပေးမှာဖြစ်ပါတယ်။လူတော်တော်များများကလူရှေ့မှာထွက်ရတဲ့အလုပ်၊နာမည်ကြီးမဲ့အလုပ်၊ထင်ပေါ်ကျော်ကြားမဲ့အလုပ်ကိုလူတိုင်းလှုပ်ချင်ကြပါတယ်။ဒါပေမဲ့အသေးငယ်တဲ့အမှုလေးတွေလူတွေအတိမတ်ပြုစရာမကောင်းတဲ့အမှုလေးတွေကိုလူတွေကသိမ့်မလှုပ်ချင်ပါဘူး။ကျွန်တော်တို့ယုံကြည်သူများပင်လေအသင်းတော်မှာဝတ်ပြုကိုးကွယ်ရင်ဥဆောင်တဲ့သူကိုပဲကျွန်တော်ကအထင်ကြီးကြပါတယ်။နောက်တန်းမှာလှုပ်တဲ့သူတွေနောက်ကွယ်မှာချက်ပြုတ်တဲ့သူတွေကိုကျွန်တော်ကအရှိမတက်တဲ့ကြောင့်အားမရဖြစ်တတ်ပါတယ်။အရှိမထွက်တဲ့လူတွေကိုပဲဖခင်အသုံးပြုထားတာမဟုတ်ပါဘူး။နောက်ကွယ်ကလူတွေကိုလည်းဖခင်ကအသုံးပြုထားပါတယ်။တချို့ကပလင်မော်တက်မှတရားဟောမှဥဆောင်ရမှဖခင်တို့အသုံးခံတယ်လို့ထင်တတ်ပါတယ်။ဖခင်เจ้าမှာတခုခုသွားလှုပ်တော့မှဖခင်အမှုတော်လှုပ်တယ်လို့ထင်တတ်ပါတယ်။တကယ်တော့ကျောင်းရဲ့အသက်တာထဲမှာမိမိရှိတဲ့နေရာမှာမိမိကိုပေးထားတဲ့အစွမ်းစားနဲ့မိမိကိုစိတ်ခိုင်းထားတဲ့တာဝန်ကိုတစ္ဆာရှိစွာအကောင်းဆုံးလုပ်တတ်ဖို့ပဲအင်မတန်ရည်ကြီးပါတယ်။သင်ဟာတစ္ဆာရှိစွာနဲ့အနှဲငယ်သောမှုတွေမှာအကောင်းဆုံးလုပ်မယ်ဆိုရင်ဘုရားသခင်သင်ကိုချီးမြှောက်မှာဖြစ်ပါတယ်။ကျောင်းယောသတ်အသက်တာကိုကြည့်တဲ့အခါမှာသူ့အဖေအိမ်မှာနေတော့ကလည်းယောသတ်ကအကောင်းဆုံးသောသားဖြစ်တယ်။သူ့ကိုယ်တွေမကောင်းတာလုပ်တာမှသမျှကိုအဖေကိုပြန်ပြောပြတယ်။သူ့ကိုယ်တွေကမနာလိုဖြစ်ပြီးတော့သူ့ကိုယ်တွေကသူ့ကိုအညှိုးထားပြီးတော့ရောင်းစားပလိုက်တယ်။ဟိုးသူတို့ဘာတိုင်းနိုင်ငံမှာကျုံဖြစ်ရောက်သွားတယ်။ကျုံဖြစ်ရောက်တဲ့အခါမှာလဲပေါ်တိဖာအမတ်ကြီးရဲ့အိမ်မှာအစီခံရတဲ့အခါမှာလဲကျုံနေထဲမှာကြီးလိုက်ပြန်တော့လဲယောသက်ကအကောင်းဆုံးကျုံဖြစ်နေတယ်။ဘဝကြီးကခါသီးသွားတယ်။အဖေအိမ်မှာနွေ့နွေ့ထွေးထွေးလုံလုံကျုံကျုံအဖေရဲ့မြစ်တာကိုရရှိပြီးတော့နေရတဲ့ယောသက်ကဟိုးသူများတိုင်းပြည်မှာသူများကြွေးမှာစားရတဲ့ဘဝသူများခိုင်းတာလောက်ရတဲ့ဘဝကျွံဘဝကိုရောက်သွားတယ်။သို့တော်ဘဝကိုခါသိမသွားဘူး။ဘဝကိုစိတ်ပြတ်မသွားဘူး။ဘဝကိုဖြစ်တယ်လို့မနေဘူး။အဲ့ဒီကျွံလောက်ရတဲ့အလုပ်ငန်းမှာလည်းအကောင်းဆုံးသောကျွံဖြစ်သူလှုပ်ဆောင်နေဆိုတာကိုတွေ့ရပါတယ်။ဒါကြောင့်မို့ချစ်သောညီကောင်ရောက်စီတိုင်း whatever you do just do the best သင်ဘာပဲလုပ်လို့အကောင်းဆုံးလုပ်လိုက်ပါ။ရောသက်ရဲ့ဘဝအသက်တာထဲမှာကျွန်တော်ခွန်အားရတဲ့အရာကတော့ဘာပဲလုပ်လို့အကောင်းဆုံးလုပ်တယ်အဖေအိမ်မှာနေတော့လည်းအကောင်းဆုံးသားဖြစ်တယ်။ပေါ်တိဖာအိမ်မှာကျွံခံရတော့လည်းအကောင်းဆုံးသောကျွံဖြစ်တယ်။အကောင်းဆုံးသောကျွံဖြစ်တဲ့အခါမှာယောသက်ကိုပေါ်တိဖာကအိမ်အုပ်ယာတူခန့်လိုက်တယ်။အိမ်အုပ်ယာတူရပြီးတော့ကောင်းစားမယ်မကြံသေးဘူး။
body pa mema ga tu o tui saung ne kha ma tu ga di tui saung yin ne ma ma pa bae ne thwat pi de kha ma body pa mema ga chauk cha pi lo yotat ga thong ne ko yauk twa ga de thong ne yauk de chein ma le yotat ga sait ma pyet paw twa bi nga bwa ya ro phaya ga ro pyo da atat 18 ne ma phaya aim ma pe de ji myet song song tu phit me aku ro nga thong ne ma yauk nei bi so pi lo bwa yi o sait pyet ma twa paw a kaung song sat atat shin ne phu cha na de khu a thong za ri de ma le yotat ga a kaung song thong da phit pyan o तू लोग आमे लोगों को तो साशी जाने अकाउंटों से लोगों का मां ठाउं ओ यारों को यारे ना सो मां एक रूट टाइम भी है पंजीकरण पे चीमियों चेंगो कहेंगे यावाले ताजा मो ते यह योद्धा के तो पलुवे बुआजी का नहीं बाजे बुआजी या पेची ने हो जाओ बाजे पलुवे अल्ले ब्यावने म्यावाजे शीरे ने यहाँ मां को အသေးမွေးလေးနေပဲအလုပ်လုပ်ပါတယ်ကျွန်တော်တာဝိတ်ကတကယ်ကိုငငယ်လေးတည်းကနေစစ်အတက်တင်လာတဲ့စစ်သူရဲ့ကောလိပ်ကြီးကိုဘာနဲ့နိုင်သွားလဲကြောက်ခဲလေးတိတိလေးနေပဲဖြစ်ပါတယ်ဖျားသခင်နာမတော်ကိုဆွဲကန်ပြီးတော့ဖျားသခင်ကြားကန်နေဖြစ်အသုံးပြလိုက်တဲ့အရာလေးကကြောက်ခဲတိတိလေးပဲဖြစ်ပါတယ်မောရှိကပင်လယ်နီကိုနှချမ်းကွဲတဲ့အခါမှာဖျားသခင်ကြားကန်ဖြစ်အသုံးပြတဲ့အရာကတောင်မွေးလေးပ
mounya la so, puma, si nenge. Piyanakian di anenge do mone, anenge do sine, eliane, mosuma inomitazuo, intangala, tone kwe kala palo, jumuigere swago, tamachanzama, tuyabale. John the king sugar, mongalo nanganakong apie, lungarangu, jumuigere swagale, John the deep you pipa. Taga, piyanakian, chimare kisari, look down the dama, a three morning lode. Tajamuchadoni will see die, then at the arema, tumiari lao yichemishibao, tumiari lao matobao. Tumiari lau canggong canggong mata kayau, tumiari lu jenis macamu, ngamaga tak kukusin orang canggong lama malu, tengah out tema wa. Di ni tengah buat dalam ma, si jenis si jenis buma, si dia macam apa ni? Ada ngah ini macam apa? Tengah si dia ni ama, tengah upaya pilihan tawang ko, tengah canggong lama soin, upaya tu kian cima zua cima cian ko, tengah kian zama, pi bal. Jono tema jenis dalam ma, tak kian suku do upaya ka, cima le luda alung ko, ke di jenis pilih muka isago. Tu saatengere ya ga, ati moya saatengere. Mereka naga dijen, akan jinga apa inge, ni ma. Oh balen, iframyo, soya do jura myo roduin, tendi myo nge myo yo pito le, idula myo go o soya do tkendi, ngapu tingi athe ma, potong la dan, to tkendi shika gaba ma sawe, potong no tkend, pi yi. Di mereka jama blu ita le sui no, oh balen, iframyo, balen ya myo hao name ga, Ifra lukhobale. Eri balen Ifra miyuga aare. Soyaare yura miyuruma. Miyunga ngay lewe pchete. Miyujuk wwe pchete. Bama ma kaoma oudi miyuga. Miyuga le tdi lewe pchete. Dabi me eri miyure ma padu muidhwa la le suye no. Idri la miyugo soyaare keden shen meishiya. Taloga longo keden me phya ka. Eri miyuma muidhwa la gere. Phya ta kenga. Chimaare keden jen mugo lopo yandua. Miyug tdi liga saating gere. Daja mouten saite me jabane. Tema bama ma shilu piyatana ma shibao. Payashibuwa yejibane. Tema yeni mishilo kaisa mishibao. Payashibuwa yejibane. Tumyalao pinya matalo le piyatana ma shibao. Payashibuwa yejibane. Tashimu yejire. Myunghe myoyote ma takinshu muipuwa la reka ma. Eri balen myoga imata ma chochadare myopiatoare. Daja mo tenyantara ma takinshu shire ka ma. Payashibu neya bire ka ma. Tenga tujazwa aumye ma piyapane. Daja mo chetonyi waya sudai. Payashibuwa ati muayli riya nipe. Chimaare kaisaare ko lo sa maane. Tengah nengah doa muka tersahsi me, pegi sahgu lolo akangsong lolo me soye, pihak yang tengah cima zua cimiau me soye canggu wingawa le, alam bawa pihak yang kau ni bebas sih.